general software နဲ့ file တွေတွင်းလာရသွားလို့ရှိရင်သင်ခန်းစာလေးကိုစပြီးတော့လေ့လာရအောင်ပါကျွန်တော်ပေးထားတဲ့ PDF file လေးကိုဖွင့်ပြီးတော့စပြီးလေ့လာလို့ရပြီပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ software မသုံးခင်သိရမယ့်အပိုင်းလေးရှိပါတယ်အဲ့တော့ပုံတွေမှာကျွန်တော်တို့နှစ်မျိုးရှိပါတယ် Bitmap image ရယ် vector image ရယ်ဆိုပြီးတော့နှစ်မျိုးရှိတယ်အဲ့တော့ Bitmap image ကပုံဘယ်လိုဖွဲ့စည်းထားလဲဆိုတော့ pixel လို့ခေါ်တဲ့အစက်ပြောက်လေးနဲ့ဖွဲ့စည်းထားတဲ့အဲ့ပုံလေးကိုကျွန်တော်တို့ချဲ့ကြည့်လိုက်မယ်ဆိုရင်အဲ့ပုံဖွဲ့စည်းထားတဲ့ pixel တစ်ခုချင်းစီတိုင်းကိုမြင်ရတယ်ကျွန်တော်အခုလိုမျိုး pixel လေးတွေပေါ့နော်အဲ့တော့ဒီလိုမျိုးpixel ပုံတွေကိုပြင်ဖို့ဆိုလို့ရှိရင် pixel တစ်ခုချင်းစီမှာရှိတဲ့အရာတွေကိုကျွန်တော်တို့ကပြင်ဖို့ဆိုလို့ရှိရင် Photoshop လို့ software တွေကျွန်တော်တို့သုံးရတယ်အဓိက Photoshop software ကဒီ Bitmap image တွေကိုအဓိကပြင်တာပေါ့နော် Bitmap image တွေကိုအဓိကပြင်တာပါအဲ့တော့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ပုံကိုချက်ကြည့်လိုက်ရင်ပေါ့နော် Bitmap image ပုံတွေကိုချက်ကြည့်လိုက်ရင်ပုံကဝါသွားပြီးတော့ကျွန်တော် pixel တစ်ခုချင်းစီကိုအနီးကပ်မြင်ရပါလိမ့်မယ်ဒါတော့သူ့ရဲ့အားနည်းချက်ပေါ့အဲ့တော့Bitmap image ဆိုတာလေးကျွန်တော်တို့သိလောက်မယ်ထင်ပါတယ်နော် Bitmap image နောက် raster image လို့လည်းပြောကြတာရှိပါတယ်နောက် vector image ပေါ့ vector image ဆိုတာကကြတော့သူကပုံချဲ့လိုက်လို့ရှိရင်လုံးဝဝါမသွားဘူးဘယ်လိုပုံမျိုးတွေလဲဆိုတော့ကျွန်တော် Corel Draw လို့ Illustrator လို့မှာဆွဲတဲ့ logo design တွေကိုဆိုလိုတာပါဆိုတော့အဲ့ Illustrator လို့ Corel Draw လို့မှာကျွန်တော် logo တွေဆွဲလို့ရှိရင်အနီးကပ်ဘလောက်ပဲချဲ့သူကဝါမသွားဘူးဘာကြောင့်လဲဆိုတော့ဒီ vector image တွေကပုံဖွဲ့စည်းတဲ့အခါမှာပုံတစ်ခုဖြစ်လာဖို့အတွက်ကျွန်တော်တို့ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့တင်ချာနီးနဲ့သူကတွက်ပြီးတော့ဒါပုံကိုပုံဖော်ပေးတာဖြစ်တဲ့အတွက်လုံးဝဝါမသွားဘူးပုံကိုကချဲ့လိုက်လို့ရှိရင်လည်းသူကအဲ့ချဲ့လိုက်တဲ့ပမာဏတိုင်းတင်ချာနီးနဲ့တွက်ပြီးတော့ပုံဖော်ပေးတာဖြစ်တဲ့အတွက်လုံးဝဝါမသွားတာပေါ့နော်အဲ့တော့ကျွန်တော်တို့ Photoshop software က Bitmap image တွေကိုအဓိကပြင်တာ Bitmap image ဆိုတာ pixel တွေနဲ့အဓိကဖွဲ့စည်းထားတဲ့ပုံတွေကိုဆိုလိုတာပါ vector image ကကျတော့တင်ချာနီးနဲ့တွက်ပြီးတော့ပုံဖော်တဲ့ပုံလေးတွေကိုဆိုလိုတာပါဒါဆိုရလောက်မယ်ထင်ပါတယ်နော်